တော်လိုင်းရေးကာလစ2022ခုနှစ်မှာစစ်အာဏာရှင်ဆန့်ကျင်ပြုလုပ်လို့ဖမ်းဆီးခံရပြီးတော့အကျဉ်းချခံရသူတွေထဲမှာစုစုမင်းယုံတယောက်လည်းပါပါတယ်။သူကစစ်ကောင်စီကရာဇသက်ကြီးပုံမှန်905ကကြီးနဲ့ထောင်ဒဏ်3နှစ်ချမှတ်လိုက်တာပဲဖြစ်ပါတယ်။ဒီလိုနဲ့စုစုမင်းယုံတယောက်အင်းစိန်ထောင်ထဲမှာအကျဉ်းချခံနေရခြင်းမှာတောင်ရဲ့တူးနဲ့လာသားအရွယ်တမင်းငယ်လေးတူကျန်းရေးခဲ့တာကြောင့်မိသားစုနဲ့ခွဲခွာရတဲ့အချင်းချခံမိရင်တူခံစားချက်နဲ့နိုင်ချင်းမိခင်လိုအလူရတဲ့တချို့ကိုရေးဆက်ခဲ့ပါတယ်။ဒီနေ့ဒီဇင်ဘာ10ရက်85နှစ်မြောက်အပီပီဆိုင်ရာလူခွင့်ရင်းနေမှာဒီတချို့ကိုထုတ်ဝေလာပါတယ်။နိုင်ချင်းမိခင်တချင်းဖြစ်တည်လာပုံအပြည့်စုံလို့မတ်စူးစူးမင်းယုံကအခုလိုပြောပါတယ်။ဒီနိုင်ချင်းမိခင်လေးဟောပေါ့နော်ရေးဆက်လိုက်တဲ့အချိန်မှာကိုအမေရှာခံနေပေါ့နော်အမေရှာခံပြီးမှအဲကိုရဲ့အမျိုးသားကို꿰ပေးလိုက်ရတယ်ပေါ့နော်꿰ပေးလိုက်ရတယ်အဲပါရှင်ပေးလိုက်ရတယ်အဲ့ချိန်မှာကိုကအမေရှာပြီဆိုရုံးထွက်နေတော့မှဒါဟိုမိသားစုနဲ့ဆက်သွယ်ရနေတဲ့အနေအထားပေါ့နော်မိသားစုနဲ့ဟိုရှိနေရတဲ့တစ်ဆင်ဆက်သွယ်ရနေတဲ့အနေအထားမျိုးပေါ့နော်ဒါပေမဲ့အမေရှာပြီဒီထောင်နဲ့ဒီငါးငါးတက်စကာဒီမျိုးမှာ၃နှစ်ဆိုတာရှာပြီးတော့ဒီအဲ့ဒီလိုမျိုးခင်နေမျိုးဖြစ်နေတဲ့အချိန်မှာပေါ့နော်ဒီနိုင်ချင်းမိခင်ဆိုတဲ့တစ်ဆင်ကဘယ်လိုပြောမလဲဆိုတော့ရှင်းဆက်ဖြစ်သွားတာပေါ့နော်အဲငါရဲ့ဟိုဒီ3နှစ်ကာလကြီးကိုထောင်ထဲမှာပဲငါဖျက်ဆီးရတော့မယ်ငါကလေးတွေငါမိသားစုကိုလည်းငါတွေ့ခွင့်မရတော့ဘူးပေါ့နော်အဲ့ချိန်မှာဘာဖြစ်မယ်လဲကိုကျမ်းမကြီးကအဲမသိရဘူးပေါ့နော်အဲ့ချိန်မှာကိုကျမ်းမကြီးမကောင်းထောင်ထဲမှာကျမ်းမကြီးမကောင်းနေဖြစ်တဲ့အချိန်မှာဒါလေးကရှင်းဆက်ဖြစ်တာပေါ့ဟုတ်နိုင်ချင်းမိခင်တချင်းကဒတိုင်းတပီလုံးကမိခင်လေးကိုကိုစားပြုပြီးတောင်တွင်းအချင်းချအချင်းချခံနေရတဲ့အမျိုးသမီးတွေရဲ့ခံစားချက်နဲ့သူမကိုယ်တိုင်ကြုံတွေ့ဖြစ်ပေါ်လာတဲ့ခံစားမှုတွေကိုစုပေါင်းရေးဆက်ထားတာဖြစ်တာကြောင့်တချင်းကရရှိသိရှိမယ့်အကြောင်းအရာတွေကိုမတ်စုစုမင်းယုံကအခုလိုဆက်ပြောပါဗျ။အဲ့တော့ဒီဟာလေးနားထောင်လိုက်တာနဲ့ကျွန်တော်တို့အထဲမှာနိုင်ချင်းသူပေါ့နိုင်ချင်းမိခင်တွေရဲ့ခံစားချက်တွေကိုတွေးရှိရမယ်။ဒီကခါကျရင်အထဲမှာအမျိုးသားမတွေ့လို့အမျိုးသမီးတွေဖမ်းလာတဲ့ချိန်မှာကိုဝင်တယ်တွေပါပါတယ်။အဲကိုဝင်တယ်တွေပါပါတဲ့ခါကျတော့ထောင်ထဲမှာပဲမွေးလိုက်ရတယ်ပေါ့နော်။အဲအဲ့လိုမျိုးမျိုးဆက်တလေးတွေဒီထောင်ထဲမှာပေါက်ပွားလာရတယ်ပေါ့နော်။တော်လန်ကြီးဒါပြောရမယ်ဆိုရင်ရောင်ဒီလေးတွေပေါ့နော်။အဲသူတို့တွေရဲ့ကိုရီးယားကအဲ့ချိန်မှာမကြည့်ရဘူး။ပြီးတဲ့ခါကျတော့အမျိုးသမီးရဲ့လေးတွေရှိတယ်။ကျောင်းမွေရဲ့လေးတွေရှိတယ်။အပြင်ထောင်ထဲမှာအမျိုးသမီးခွေရီးဆုံးရှုံးခံနေရတယ်ပေါ့နော်။လက်ရှိမှာလည်းခံနေရတယ်ပေါ့နော်။အဲ့အတွက်အမရဲ့ဒီနိုင်ချင်းမိခင်ရဲ့တခြင်းရပေါ့နော်မိခင်တွေကိုကိုစားပြုပြီးတော့အဲကိုတိုင်းလည်းမိခင်ဖြစ်တဲ့အတွက်မိခင်တွေကိုကိုစားပြုပြီးရေးဆက်ထားတာဖြစ်တဲ့အတွက်အဲဒီတခြင်းကပြည်သူတွေရင်ဘတ်ထဲကိုရောက်တယ်ဆိုရင်နိုင်ချင်းမိခင်ကိုတိုင်းလည်းနိုင်ငံချင်းသူတယောက်ဖြစ်ခဲ့တာဖြစ်တဲ့နိုင်ချင်းမိခင်ဆိုတဲ့အဲခေါင်းစဉ်တိုင်းပေါ့နော်အဲပြည်သူရင်ဘတ်ထဲကတကယ်ထိထိရောက်ရောက်ရောက်ခဲ့တယ်ဆိုရင်ရေးဆက်ရတာအဲပြီးတော့ကိုဖြတ်တန်းလိုက်ရတဲ့အဲထောင်ထဲမှာဖြတ်တန်းခဲ့ရတဲ့ပေါ့နော်စိုးစိုးဝါဒန်နေအဲခံခဲ့ရတာဒီအကုတ်ကတော့ပြောရမယ်ဆိုလို့ရှိရင်ဟိုရေးဆက်ရကျိုးနှက်ပါတယ်လို့ဟုတ်ထောင်ထဲမှာလူခွင့်ရေးဆုံးရှုံးနေတဲ့နိုင်ချင်းသူတွေအကြောင်းကိုလည်းသူမကိုယ်တိုင်ကြုံတွေ့လာရတဲ့အဖြစ်အပျက်တွေပေါ်အခြေခံပြီးအပြင်ကလူတွေသိရှိအောင်ပြောပြလာပါတယ်လူခွင့်ရေးဘယ်လိုဆုံးရှုံးလဲဆိုတော့ထောင်ထဲမှာနေရာပေါ့နော်ထားတဲ့နေရာမှာတပေခွဲလောက်အဲ့တပေခွဲမှာဝိညာဉ်ကျော်လူလဲအမျိုးသမီးလဲရှိရင်ရှိမယ်အပေါင်တရားအောက်လဲဖြစ်ရှင်ဖြစ်မယ်ပေါ့နော်အဲ့တော့သူကအဲ့လိုမျိုးထားတယ်နေအဓိကတော့နေရပေါ့နော်နေရထားတယ်အပြီးတဲ့ခါကျကန့်သက်ထားတာရှိတယ်ပြီးတဲ့ခါကျလို့ရှိရင်အမျိုးသမီးချင်းချင်းကိုဖိနှိပ်တာမျိုးပေါ့နော်ဆိုတော့ကအဲ့လိုမျိုးချင်းချင်းတန်းဆက်ဆံခံရတာမျိုးတိုက်ပိတ်ခံရတာမျိုးဒါမျိုးကြီးလဲကြုံတွေ့ရတယ်ပေါ့နော်အဲ့လိုဆိုတော့အခွင့်အရေးချိုးပေါက်ခံရတဲ့အမျိုးသမီးတိုင်းကြီးပြောရမယ်ဆိုလို့ရှိရင်နိုင်ချင်းသူတွေကအဲ့လိုမျိုးလက်ရှိမှာခံစားနေရတယ်ပေါ့နော်ဒီစစ်တပ်ရဲ့ဒါတောက်တိုင်ပြည်ထဲကြီးကနေတစင်မှာဒါအကြီးကြီးမှာရောက်သွားလိုက်တဲ့အနေအထားမျိုးမှာအဲတစစ်စစ်ချင်းအဆောက်ကြီးခံရတဲ့အမျိုးသမီးတွေဆိုရင်အခုဥမာအခုဆိုရင်အစစ်ကြောရေးပေါင်းစုံတွေမှာအကြားမှာဖီသူကြီးလဲကြားမယ်ပေါ့နော်ဟိုအမျိုးသမီးတွေအမတိမသားအဲ့လိုပေါ့နော်မတိုင်းချင်းခံရတာရှိတယ်အဲဒါတွေကိုလဲထုတ်ဖော်မပြောနိုင်ကြဘူးပေါ့နော်အလက်ရှိမှာလဲအထောင်ကြီးထဲမှာအဲ့လိုမျိုးလောက်ခံထားရပြီးမှမလူသေးတဲ့မျိုးသမီးလည်းကြံ့နေသေးပါတယ်အဲ့တော့အမားတို့ရေဒီမျိုးသမီးလေးတွေရဲ့ဗ
ဘဝတွေတကယ်လို့လားဒီကြောင်လိုင်းကြီးပြီးပြီဆိုရင်သူတို့ဘဝတွေခြိရတယ်နော်ပြီးတော့ပိတ်ဆက်ထားလိုက်ဟိုចောင်းနေပြီចောင်းကြီးရွယ်လေးတွေကထောင်ထဲမှာပိတ်ဆက်နေရတယ်ဒီဒီနှစ်နှစ်ကျော်သုံးနှစ်ဆိုတဲ့ကာလတွေမှာပေါ့နော်အစိတ်ပိုင်းဆိုင်ရာတွေလည်းဘယ်လောက်ထိခိုက်နေလဲပေါ့နော်ဘယ်လောက်အိမ်ကိုလွမ်းနေကြမလဲပေါ့နော်အဲ့တော့အဲအမကနိုင်ချင်းသူဟောင်းဖြစ်တဲ့အတွက်အမျိုးသမီးအခုချိန်မှာတော့လူခွေနဲ့ပတ်သက်ရင်တော့အမျိုးသမီးအမျိုးသားမခွဲခြားဘူးအဓိကခုပဲနိုင်ငံရေးအခြေသူချင်းသားတွေလူမြောက်ဖို့တော့အမတို့နိုင်ချင်းဟောင်းနေကလူမြောက်တဲ့မလူမြောက်ခင်လူမြောက်အောင်ဒီအမတို့စူးစမ်းသွားမှာပါဟုတ်ခေါင်းပြောင်းရွှေ့ပါရင်2021ခုနှစ်ခုနှစ်လပိုင်းမှာအင်းစင်ထောင်တွင်းရေးဆက်ထားတဲ့နိုင်ချင်းမိခင်ပချင်းကိုထုတ်လွှင့်နိုင်ဖို့အချိန်နှစ်နှစ်ခွဲကြာမြင့်နေတာလည်းဖြစ်ပါတယ်လူခွင့်ရချိုးပေါက်ခံရမှုဒဏ်တွေကိုကြက်ကြံခံရင်ဆိုင်နေကြတဲ့အမျိုးသမီးတို့တရက်လုံးရဲ့စိတ်အားတက်တီကိုဂုဏ်ပြုတဲ့အနေနဲ့လူခွင့်ရဆိုင်ရာဝန်ကြီးဌာနရဲ့လူမှုကွန်ရက်စာမျက်နှာကတဆင့်နိုင်ချင်းမိခင်တချင်းကိုထုတ်လွှင့်ထားတာတွေ့ရပါတယ်